This one တရားပေါ့နော်30ထားလို့ရရတယ်နော်ဒီမှာထားလို့ရတယ်ဒါပေမဲ့ဒီမှာထားမယ်မရအောင်လို့ဒီမှာတော့တိုင်းပဲတာမူဖြူကိုမကောင်းလားကောင်းလားဒီမတက်တယ်ဒီမှာကြည့်ဒီမှာတက်တယ်မဟုတ်လားဟုတ်တက်တယ်တက်တယ်ဒီမှာတော့တက်တယ်နော်ဟုတ်ပြီနော်ဒါတာမူဖြူကောင်းတယ်โอเคဒီမှာမနေရအောင်နောက်တစ်ခုရလေးမကောင်းလေးစကိတ်ကိုပြစကိတ်ကိုရိုက်တာဒီရလေး capacity မကောင်းတယ်ကျွန်တော်တခါလေးနဲ့တင်ပြလိုက်မယ်နော်တခါလေးနဲ့အိမ်မှာလေးပန်ကားတွေပါပြက်ရင်ဝါပင်6ပင်ပဲဖြစ်ဖြစ်4ပင်ပဲဖြစ်ဖြစ်3ပင်ဟွာပေါ့လေးပန်ကားပဲဖြစ်ပေါ့နော်ဒီကောင်မကောင်းရင်လည်းမရဘူးဒီကောင်မကောင်းရင်တာမူဖြူမကောင်းရင်ဒီတာမူဖြူမကောင်းရင်လည်းမရဘူးအခုကျွန်တော်ဆန်းပြမယ်ပြီးပြတ်သွားတယ်မေးပြတ်ဟောဒီမှာရပြီဒီမှာဒီချာရိုက်တာနော်ဟုတ်ပြီနော်နောက်တစ်ချက်ဆန်းပြမယ်နောက်တစ်ခါဆန်းပြမယ်ဒီဒါရိုက်ပြမယ်ဒီမှာမရတော့ဘူးမို့လားတစ်ခါပဲဆန်းရတယ်နောက်တစ်ခါတကယ်လို့ခုလေးဒီ capacity မကောင်းတယ်ဆိုရင်စမ်းချင်လို့ရှိရင်ဒီလိုလိုက်ရမရတော့ဘူးအဲ့ဒါဆိုလို့ရှိရင်နောက်တစ်ခါကျရင်ဒီမှာပြန်တိုးရပြီရိုက်ဖြတ်နောက်တစ်ချက်ဒီပါရပြီโอเค hashtag ကီယာကဲလို့ဒီကောင်ကလပ်ပြပါတယ်နော်ကလပ်ပြဒီကောင်ဒီလိုမပေါ်တဲ့ချာလေးနဲ့ဒီမှာအုပ်ပြီးတော့အုပ်ပြီးလို့ရှိရင်ဒီကောင်ကလပ်ပြလေးဒီမှာကလေးလေးကိုရတာဒီမှာကလေးလေး3ကြောင်1 2 3ကလေးလေးတွေအုပ်ပါတယ်ကလပ်ပြပထမဆုံး1ကလပ်ပြဂီယာပေါက် hashtag ဂီယာပေါက်ကဲတို့နော်ကလပ်ပြပါတယ်နောက်တစ်ခါကျရင်ဒီမှာကျွန်တော်တို့ဒီမှာဘောကလပ်ပြဘောတစ်ခုထည့်ရတယ်ဒီမှာ1 2 3တက်ရင်လည်းဒီကောင်ကဟိုနဲ့ဒီလိုကြောက်လဲနဲ့ထိုးလှက်ရတယ်နော်ဒီလိုထိုးအခုကျွန်တော်တက်တယ်သူတော်တော်ကြက်တယ်နော်ဒီမှာကြည့်ကလပ်ပြတော့အထက်ထဲမှာလည်းကလပ်ပြပါတယ်ဒီကောင်ကဲတို့ကလပ်ပြပါတယ်ဟုတ်ပြီတက်အောင်မယ်ဒီမှာလီဘန်ကကလပ်ပေါ်တက်ပြီးသွားပြီနော်ဒီက